အာလုံမင်ကပါ UK Matchday Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ။ဒါအောက်စု F ဘို့အောက်စု F ကဒီပွဲစဉ်တွေအားလုံးပြီးသွားပြီ။ဆိုတော့ပွဲစဉ်တိကအကုန်ပြီးသွားပြီဗျ။ပွဲစဉ်တိကအီတလီဂါစပြီးတော့ဒါပြင်သစ်နဲ့ Germany အောက်စု FT ပွဲစဉ်တိအားလုံးပြီးသွားတဲ့အခြေအနေ။နောက်ဆုံးပွဲစဉ်ကတော့ Heavyweight နှစ်သင်းရဲ့ထိပ်တိုက်စုံတွေ့ပွဲပါ။ Euro ma Champion ဖြစ်မှုတဲ့၃ချိန် Champion Germany နဲ့၂ချိန် Champion ပြိတိတူထိုက်တိုက်ဆုံတွေ့ရပွဲလက်ရှိကမ္ဘာချန်ပီယံပြိတိက2014ကမ္ဘာချန်ပီယံဂျာမနီကိုအဝေးသွင်းသွားခွင့်ရပြီးတော့ယှဉ်ဆင်ရတဲ့ပွဲပါအလုံးမျှော်လင့်ထားတာကဒီပွဲဟာပွဲကောင်းတစ်ပွဲဖြစ်မယ်တကယ်တမ်းလဲကျတော့နီးစနစ်ပိုင်းမှာတော်တော်လေးအားပျံနေတဲ့ပွဲဖြစ်တဲ့ဂျာမနီနီးပြရန်ကန်လို့နဲ့တစ်ဖက်ကပြိတိနီးပြ DDD Show တို့ရဲ့အားပျံမှုမှာကစားပုံပိုကောင်းတာထက်ကွင်းလဲပိုကောင်းပြီးတော့ဒါနီးစနစ်ပိုင်းပိုပြူကားအตาရရခဲ့တဲ့ပြိတိတဲ့အနိုင်ရခဲ့တဲ့ ပြဒီသေးနိုင်ရခဲ့တဲ့ခါမှာအဓိကသူတို့နိုင်ရသွားတဲ့အထက်ကအဓိကကွင်းလယ်ဖြစ်တယ်။ကွင်းလယ်ကဖောဖောပါရဲ့အဒီယန်ရူပီယိုစကအန်ဂိုလိုခန်တီရဲ့အတွဲကိုလုံးဝထားခဲ့တယ်။ကျွန်တော်အစောပိုင်းစဉ်းစားတော့ကတောင်မာမာဒမ်ဘီလီပဲဖြစ်ဖြစ်ဒါကိုမာပဲဖြစ်ဖြစ်သူထားမယ်လို့ကျွန်တော်ထင်ခဲ့ပေမဲ့တကယ်တမ်းကျတော့ဂရစ်မန်ကိုအဲ့နေရာမှာထားပြီးတော့မှဒါအဒီယန်ရူပီယိုစကဒါအန်ဂိုလိုခန်တီရောဖောဖောပါရောသုံးယောက်လုံးကိုထားသွားတယ်။အဓိကကဘာလဲဆို ஜெர்ம နီကွင်းလယ်ကလည်းတောက်တေးတဲ့အတွက် ကွင်းလယ်ပိုင်းကိုဂျာမနီကိုရှင်နိုင်ဖို့ကွင်းလယ်မှာဒိုမီနိတ်လုပ်နိုင်ဖို့ပြင်းပြင်းထန်ထန်ပြင်ဆင်ခဲ့တယ်။ဒီနေ့ပွဲမှာသူပြင်ဆင်ခဲ့တဲ့အတိုင်းဖော့ပါဘောခန်တီအထွေတော်တော်ကိုကောင်းတာဗျ။အထူးသဖြင့်ဖော့ဖော့ပါဘောဒါမန်ချက်စတာယူနိုက်တက်မှာကြားခဲ့တဲ့ပေါ်ဖော်မန့်လည်းတခြားအစီပဲ။ဒါဒီပွဲမှာတော်တော်ကိုကောင်းခဲ့တယ်လို့ဒီပွဲရဲ့ Man of the Match ပေါ်ဖော်မန့်မျိုးသူကိုတိုင်းလည်းအကောင်းဆုံးစုရခဲ့တယ်။ဒါပြင်းပြင်းထန်က ဒီသူတို့ရဲ့ viewer အတိုင်းဒါအဝေးကွမှာဒီတန်ပြန်တိုက်စစ်နေခီလီယန်ဘက်ပီရဲ့ page ကိုအားတေပြီးကြားခဲ့တယ်ဒါပေမဲ့ဒီဘယ်လိုပြောမလဲဂျာမနီကာကြတော့ဘယ်လိုပြောမလဲတိုက်စစ်စင်ကစားနိုင်ဖို့အတွက်ချိုးပန့်နေဘလုံးပိုက်ဆိုင်မှုတော့များပါတယ်ဒါ58ခီရတယ်ဒါပေမဲ့ထိရောက်တဲ့ဂိုးသွင်းခွင့် တျောက်တဲ့ဂိုးသွင်းရနိုင်တဲ့အခွင့်အရေးမျိုးဖန်တီးမှုမျိုးဘာမှသိပ်ပြီးသရမလောက်နိုင်ခဲ့ဘူးဒီချက်ကဒါပြင်သစ်သိန်းကိုအားတာစေတဲ့ချက်ပဲပြင်သစ်ကကီလီယန်အမ်ဘာပီရဲ့မူဗ်မန့်နေကီလီယန်အမ်ဘာပီရဲ့ရန်ကိုပဲလှုပ်တယ်နောက်တစ်ခုကဒီဒီပွန်းမှာအမ်ဘာပီ ਨੇ အဲကယ်ရမ်ဘန်ဇီမာရဲ့လင့်အတွဲတွေကိုကောင်းကောင်းတွေ့ရတယ်။ကျွန်တော်တို့ PSG မှာအမ်ဘက်ပီနဲ့နေမှာတွေ့ရလို့မျိုးဘန်ဇီမာနဲ့အမ်ဘက်ပီလင့်ကတ်အတွဲဟာတော်တော်လေးကောင်းနေတယ်။အဲနောက်ဆောမိနစ်မှာသူတို့တကိုးទွင်းလိုက်တေးတယ်။ကန်ဆိုလို့ဒါဒါအော့ဖ်ဆိုဘစ်သွားတာ။အဲ့လုံးကဖောပါပီရေကလေးကစပြီးတော့အမ်ဘက်ပီပြီးတဲ့အခါမှာနည်းနည်းလိဂျုံသွားတယ်။ဒါအဲ့မတိုင်ခင်မှာလေးကီလီယန်အမ်ဘက်ပီတစ်လုံးလွတ်ထွက်သွားတည်တယ်။ဒါဖောဖောပါကနေဆွဲထွက်သွားပြီးတော့မှပေးလိုက်တဲ့အလုံးဘယ်လိုပြောမလဲမဟာမက slidey နေ Now, ာက်ကနေ touch လုပ်တဲ့အခါမှာ area တဲ့မှာ penalty ပေးလို့ရ50 50ဗျ challenge ကဒါပေမဲ့လဲဘယ်လိုပြောမလဲတိုင်လူကြီးဖြစ်သူကဒါတိုင်လူကြီးက clean ဖြစ်တယ်လို့ဆုံးဖြတ်တဲ့ကြားလုံးဝမပေးတဲ့အတွက်ကြောင့်အဲ့ဒီလုံးက Germany ကန်ကောင်းသွားတယ်ဒါပေမဲ့ဒါပြင်းတဲ့အသိအနိုင်ကိုရသွားတာလေဖောက်ပါချက်ပဲဖောက်ပါပေးတဲ့ cross ကတကယ်ကောင်းတယ်အိုက်ကတစင်မာဒါဟိုဘက်က cross ပို့လိုက်တာကိုဒါ ဒီပြပြပလဟိုမဲ့တိုင်းထဲမှာဂိုးကိုဘယ်လိုဟိုနေမှာဟိုမဲ့မတားလည်းဘုမချက်မှာဂ so, ိုးပိတ်မှာကိုအသိရှိတယ်ဆိုတော့ဟိုမဲ့ကလည်းကပ်ဆူသွားတယ်ပါတယ်ဒါပေမဲ့အဲ့လုံပြည်တိကိုးရတဲ့အခါမှာပြည်တိကဒီဘွဲလုံးကိုအဆိုးရတဲ့တို့ရဲ့ဂိမ်းပလန်ကတံပြံတိုက်စစ်ကစားမယ်ဂျူမီရဲ့အမားတွေကဒီစင်တို့စောက်ပြီးတော့မှဂိုးရနိုင်ဖို့အတွက်တို့သူစားတဲ့ဘိုင်းဒီဘိုင်းနဲ့ပဲတို့တို့တကယ်လုံးရင်းနဲ့တကယ်တမ်းဂိုးရသွားတဲ့အခါအေးဆေးပဲ ဒါနေဒီနေဘက်မှာလေဂျာမနီဟာပြင်းပြင်းရဲ့ခံစစ်ကိုရတိုက်စစ်ပိုင်းမှာဘာမှခုထိတိရောမလုပ်နိုင်ခဲ့ဘူး။ဒါကွင်းလယ်က토니크루ရဲ့အခိုက်ကိုတုံကန်လို့ဒါဂျိုရှူးကီဘစ်တို့ကွင်းလယ်ပိုင်းကဒါအလွတ်လုနိုင်တဲ့စွမ်းအားကဂျာမနီကွင်းလယ်ဟာပြင်းပြစ်ကွင်းလယ်ကိုမရှင်နိုင်ခဲ့ဘူး။နောက်ဂျာမနီဟာဒီဒီဘက်မှာ3ဘတ်အနေနဲ့ဒီဘက်ကကင်ရူဒီဂါရဲ့ဟူမတ်ရဲ့ဂျင်တာရဲ့၃ယောက်ကစားတဲ့အကြိုက်ဂျင်တာကလိုရင်းတိုက်စစ်တိလိုက်သွားခဲ့တယ်။ဒါပေမဲ့ကွင်းလယ်မှာ ครูสเน่เอไคกูตองแกยหบไกะวอบิงกูซินนี่ဒီပဲချန်ကโยชูวย์คิมิชเกဒီဒီပဲချန်ကวินบတ်ဒီဟာလေဒါထင်တယ်လို့ครอสမထွက်ဘူးဗျเจมดีရဲ့အာသာကြီးဖြစ်တဲ့တိုက်စစ်ပိုင်းนี่နောက်တိုက်စစ်ပိုင်းမှာသူကซาร์ชเคนาบีကိုအထောင်ထားပြီးတော့မာဒီโทมัสมูลาเน่คายฮาฟเฟคကိုသူတွဲထားတာကျွန်တော်တို့တွဲထားတာကဘယ်လိုလဲဆိုတော့ซาร์ชเคนาบีကိုအထောင်ထားတာတဲ့ฮาฟเฟคကိုအထောင်ထားပြီးတော့ ဒါဒီလိုကစားရမှာက तू က gravity ကိုထောင်ထားတယ်ဆိုတော့နီးပြကဘာဘီဝါနဲ့လှုပ်လို့တော့မတီးဘူးဒါပေမဲ့ပြင်သိကဆန်နဘတ်မှာကျင်ပတ်ပြီးတော့ဒါရာဖေးဗရန်ယောတော်တော်လေးတည်ညီသူဂုသမယူကိုလို့ဆိုဘာမှတော့အဲ့လောက်မဖမ်းကြရဘူးဒါပွဲတစ်ပွဲလုံးကိုချုပ်ကြည့်တဲ့အခါဖော့ပါလူကန်တီတို့ရဲ့ကွင်းလေဟာအများကြီးအဓိကဖြစ်တယ်အထူးပြည့်ဖော့ပါရဲ့အန်တီဘီဂျီရဲ့ပေါ်ဖော်မန့်ဒါသူ့ရဲ့မူဗ်မန့်နေသူ့ရဲ့ဘောလုံးဟိုးတက်လှုပ်တာတွေနောက်သူ့ရဲ့ဘောလုံးဆွဲထွက်သွားတာတွေ တော့2 pass in die ha totally good quality ပြည်တယ်ဒါ angulo kanty လိုကစားမှုရှိတာကြောင့်လေဖော်ပါပူခြေစွမ်းပြတာနိုင်လည်းဖြစ်တယ်ဆိုတော့လူတွေမန်ချက်စတာယူနိုက်တက်ပြည်တဲ့တွေကပြီးမှာပေါ့ဘာကြောက်ယူနိုက်တက်မှာဒီလိုခြေစွမ်းမပြတဲ့ဒါပေမဲ့ယူနိုက်တက်မှာ kanty ရှိဘူးလေတည်တက်မှာ kanty ရှိတယ် adrian rabios လည်းရှိတယ်ဆိုတော့သူဟာတိတ်ပြီးတော့ခန့်စစ်ကိုသူတိတ်ကြည်ရှားမလုပ်ဘူးဆိုတော့သူအနေနဲ့ပို့ပြီးတော့ပူကောင်းနေဘောလုံးယူရဲ့အပိုင်းနေ တော်တော်လေးတည်ငီနေခစားနိုင်တယ်ဒါကြောင့်လဲပွဲရဲ့ man of the match လို့ခေါ်တဲ့ performer မြို့အပြင်အကောင်းဆုံးစုကူပါရရှိခဲ့တယ်ဒါပေမဲ့ပြည်တိ့မှာဒီ carry mazima နဲ့ဒါအမ်ပပီရဲ့ link အအတွဲကလည်းနင်းနင်းချီကျူစရာပေါ့တို့နှစ်သီးနှစ်ယောက်ကခစားရမှာအခုသုံးပွဲမြောက်ပဲရှိသေးတယ်ခြေစမ်းပွဲနှစ်ပွဲနဲ့ဒီပွဲအပါဝင်ဒီပွဲတော်မှာခြေစမ်းပွဲတော်မှာပထမပိုင်းတော့မပြီးလိုက်ဘူးဒါပေမဲ့တို့နှစ်ယောက်ရှားပါးနားလည်မှုတစ်ခုဆိုတော့တွေးရကျွန်တော်ရေတုံးကဒါ suarez နဲ့ messi လိုမျိုးနော် msn အတွဲလိုမျိုး bbc အတွဲလိုမျိုးအပြင် individual တိုက်စစ်အထောင်တိုက်စစ်မှုเนี่ยအတွဲထက်မှလဲဒါနေမာနဲ့ mbp အတွဲလိုပဲအခုလဲကရင်ဘာဇီမာနဲ့ mbp ရဲ့ link အတွဲလေးတော်တော်လေးကောင်းတယ်ဟိုးပွဲပီကန်ဒီမှာပေးလိုက်ရတဲ့ goo goo မရတာတော်တော်လေးညံ့ဘူးကောင်းတယ်အဲလုံးကတကယ်လေးကောင်းတယ်တကယ်လေး1 2ရိုက်သွားတာရောဖော့ပေါ်ပါပေးလိုက်တဲ့အချိန်မှာ slightly ဂျုံသွားတာ အဘဘီကလည်းမြည်သားနေပြသူကကျူတုံထွက်เสียမလို့ဒီတော့ဒါမဲ့လေသူက speed နဲ့သူကဒီ face နဲ့လောဟောက်ကိုဗန်ကြီးမားကိုအပိုင်ပေးချင်တယ်တော်ကြောင့်သူကချက်ချင်းထွက်တဲ့အချိန်မှာနည်းနည်းလေးမဆိုးတော့ကျွန်သွားတယ်ဒီကြမ်းထဲမှာเอเคลียนโรบิโอစကေလုံးတိုင်ထီသွားတာဒီလုံးနေကပြင်သိကိုဒီထက်ပို့ပြီးတော့ဂိုးရနိုင်တဲ့အခွင့်အရေးမျိုးရှိခဲ့တယ်โอเค Germany point of view ကကြည် Germany နေနဲ့ဒါ20 80 worker တောက်ကလို့ပဲ Germany ဟာ EPL EPL နဲ့ဘော်လုံးတော့ကင်ထားတယ်ဒါမဲ့ထီထီရောက်ရောက် ကိုတွင်းနိုင်ပေအခွင့်အရေးမျိုးဟိုတနေ့ကစပိန်လိုပေါ့ဘလုံးကတော့ position passion gain ကိုကစားထားတယ် pass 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 နောက်သူကျတော့နေရာလိုလို့မရှိပဲနဲ့ဂိုးမရဘူးဒါအစောပိုင်းကတည်းကပွဲစုံနဲ့ဒီတိုင်းပဲပေါ်တူဂီကဟာတကယ့်ကို stroke ဖြစ်ခဲ့တယ်ဟန်ဂရီရဲ့အတွင်းဂိုးကဂိုးရသွားရင်ပွဲကအများကြီး different game ဖြစ်သွားနိုင်တယ်လို့ပေါ်တူဂီမှာခရစ္စတီယာနိုတို့ရှိလို့ဂိုးပြတ်နိုင်သွားတာဒါမဲ့ပေါ်တူဂီကကစားပုံကကြီးလေရမ်းကြီးတော့မှာပေါ့ဆိုတော့ဒီနေ့ပွဲမှာဒါထိပ်သီးနှစ်သင်းရဲ့နီးစပ်နေပိုင်း အနာကျအာတာကျရုပ်ကြည့်တဲ့အခါမှာ토니크루ရဲ့တွင်လေတွင်လေဖန်ဒီမူရိတ်ခွန်ဒီမူဆုံးမှုမူဟာမဆုံးဘူးပြောလို့ရပါပဲ။တပတ်ကခန်တီယောအဒရီယရာဘီယိုစ်ရောပေါပါလို၃ယောက်ရဲ့တွင်လေနဲ့ဂျာမန်ရှင်နိုင်တော့ဘူး။အဲ့ဒီပြက်တနာကဒါဂျာမနီကိုရှုံးနေစေတဲ့အဓိကအချက်။နောက်တစ်ခုကဂျာမနီမှာတိုက်စစ်မှာဖိုင်နယ်တက်ရောက်သွားတဲ့အခါတိုင်းမှာဖန်ဒီပိုတွယ်လော်လော်လာလာမရှိသူလို့ဖော့စ်နံပါတ်9ထားကစားတဲ့တိုက်စစ်ပိုင်းအတွက် through มาล่างกว่ากู force remain ဖြစ်တယ်ထမဒါပြစ်ติกันစင်ကရမ်း simple ပဲๆလွယ်လွယ်ကူကူဖြတ်ထုတ်နိုင်တယ် a a စစ်စစ်ဖြတ်လို့ဆိုတာဒီချက်က Germany တို့ရှင်လေးစာအချက်တစ်ချက်ရှိတယ်ဂျန်ရကင်လို့နေနေကစားပုံကောင်းတယ်အတင်းတိောက်တဲ့ builder ကောင်းတယ်ဒါပေမဲ့လည်းကျွန်တော်ပြောလို့ပေါ့ဒါတိုက်စစ်ဘိုင်းမှာဒါအခုချိန်ဒီခုလိုမျိုးအားနေနေသေးတယ်ဒါ Germany တိုက်စစ်มาလဲကြည်ဗျာအခုချိန်ဒီဒါ timovana ရോ kaihaver ရോ အပြည့်အထောက်တိုက်စင်မှုအပြည့်ဗိုလာဆိုတဲ့ကစားမဗိုလာဆိုတာဒီဗိုလာဆိုတာကစားမဖိုင်အလီဘာဂူဆင်ကနေပျောက်ပြီးတော့မဟုတ်မိုနာကိုရောက်သွားသူပြောချင်တာကဒီစားမတွေဟာတကယ်ဆနာဖောဝါဆစ်ဆစ်ຫມို့ဘူးကိုရွန်ဟတ်မာရီယိုဂူမတ်တိုမီလိုစလတ်ကလော့ဆေးတို့လိုဆနာဖောဝါဆစ်ဆစ်ຫມို့ဘူးဆိုတော့တကယ်တမ်းဆနာဖောဝါတယောက်အနည်းအလုပ်တွေလိုဝရတဲ့အခါမှာ ဒါသူ့မှာ open ဖွင့်တဲ့အပိုင်းတွေ hold up ပြီးပြီးပြီးတဲ့ hold up play လုပ်တဲ့အပိုင်းတွေနောက်နေရာယူတဲ့အပိုင်းတွေမှာတိုက်စစ်မှုထောင်တိုက်စစ်မှုတိောက်နေသူမလုပ်နိုင်ဘူးဒီချက်ကလေဂျီအိုမီတိုက်စစ်ကိုတော်တော်လေးအားနေစေတဲ့အချက်ပဲနောက်ဒါပြည်သစ်ဘယ်နောက်ပိုင်းဘယ်နောက်ခံတဲ့ညာနောက်ခံက Lucas Hernandez ရော ဂျ S <S <S ိမီပာဗေရေဝင်းနပ်ပါကတည်းကတတော်ကိုကောင်းနေဗျဂျာမန်မြေမှာကစားရတယ်လောမြေဂျာမန်သားတွေထားကောင်းကောင်းတည်တယ်သူတို့နှစ်ယောက်ကလည်းတတော်လေးတည်နေသူတို့ဆန်တာဘက်ကခင်ပတ်ပီရောရာဖီရန်ရောဒါပြင်သစ်နေနဲ့ဒါဒီတကယ်အရေးပါတဲ့ဟဲဗီဝိတ်ပွဲမှာအနိုင်ရတဲ့အတွက်ဒီအောက်စုမှာတော့ပေါ်တူဂီက၃-၉ပြည့်နိုင်ထားတဲ့ဟန်ဂေဒီချက်အောက်စုဒုတိယပြင်သစ်ရှိတယ်ဒါပေမဲ့လက်ရှိအနေထားရဲဂျီမီလိုအသင်းမျိုးကိုအဝေးကွင်းသွားနိုင်လိုက်တယ်ဆိုကြတဲ့ကပြင်သစ်ရဲ့ကမ္ဘာချန်ပီယံချေဆောင်ဟာဘလောက်ထိရှိလေ ဘာကြောင်ရက်ဟောဟိဖေဗရစ်ဖြစ်နေလေဆိုတော့ဒီနေပွဲမှာပြပါခဲ့တာပါပี้ยသက်ဒီနေနဲ့ရောပြင်တဲ့အတင်းနဲ့ဒီလက်ရှိဒီဒီဒီရှော့အတင်းပေါ်ဘလို့မြင်ကြလဲဖော့ပါရေခြေစွမ်းကရောဘလောက်ထိကောင်းခဲ့လဲတဖက်ကဂျီအိုမီကရောဘာဒီအားနဲ့ချက်ရှိလို့ဘေးပိုင်းတွေမှာလိုအပ်ချက်ရှိလို့အင်ကွဲမှာရှိုးပွဲတွေ့သွားခဲ့လေကိုယ့်ရဲ့အမြင်လေးတွေကိုကွန်မတ်မှာဝင်ရောက်မှတ်ချက်ပေးကြပါလို့ပြောနေတယ်အားလုံးကိုကျေးဇူးတင်ပါတယ်အကြီးတော်ဘုံအောင်ရမြီ